အလုံးမေးမင်လာပါရှင်ဂျမရီယထရိုင်တက်တမန့်ကနေကြိုဆိုလိုက်ပါရယ်ဂျမကူတင်ဆက်ပေးမှာကတော့ဆာမရှင်စီယာလာဆိုရည်သားတုံသက်ထားတဲ့တကယ်ကိုယူသွတ်သွားရှာလေးပြီဆိုရယ်ဆာမလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဂျမကတော့ဟေဆဲပါဆာမလေးကိုမစားခင်တကယ်ကိုယူသွတ်သွားရှာလေးပြီလို့ဂျမပြောလိုက်တဲ့အခါမှာပရိသတ်တွေရဲ့မျက်လုံးတွေမှာဘသူ့ကိုအရင်ဆုံးတွောင်းမြင်တယ်လဲလို့မိကုန်လေးထုတ်ချင်ပါတယ်ပရိသတ်အားလုံးရဲ့အဖြေကလည်းဂျမနဲ့ထပ်တူပဲ အာနာယုတမတာယုမရနိုင်ဘဲပြည်မြင်မိမယ်လို့ယူဆမိပါတယ်။ကဲဆောင်းမလေးကိုဆက်လိုက်ကြရအောင်။ဩစတြေးလျစီဝိုင်းပြည်ညာရှင်မစ္စတာရှောင်းတာ ਨੇ ဟာစစ်ကောင်စီမှပြန်လေဖန်းစီယာဝရမ်းထုတ်လိုက်ပြီးဆိုသည့်တည်တွင်ဆ ாய ရဆာတဲ့အတိတ်ထဲထွက်ပေါ်လာခဲ့တဲ့မှာနှစ်ရက်ခန့်ရှိနေပြီဖြစ်တော့လဲထိုတည်င်းပေါ်မြို့သူများမယုံကြည်နိုင်။ Facebook တွင်လူထုကိုစော့ပေးသည့်ဂျင်းတည်င်းတပုတ်များသောဟုယူဆမိလိုက်ပါတယ်။မှန်မှန်မှန်အတီဗီရန်ကြိုးစားလိမ့်မယ်။ကိုတော့အယူဖြစ်နေတဲ့တည်မျိုးဖြစ်ပါတယ်။ သူတရင်အားမစ္စတာရှောင်းနာနဲ့ကိုရိုင်ထုတ်ပြောလာခဲ့တဲ့ဖြစ်အမှန်တကယ်ကြီးဖြစ်လာနေ၍ကျွန်တော်တို့အဖို့အံ့ဩခြင်းမကအံ့ဩနေရပြီပဲဖြစ်ပါတယ်။ဇန်နဝါရီလ10ရက်နေ့ဧရာဝတီသတင်းဌာနတွင်ပြီးခဲ့သည့်တစ်ပတ်ကလေးကအကြံအစည်စာကိုရရှိခဲ့သည်ဟုအတည်ပြုခဲ့ပြီးမြန်မာရှိသူဤလုံဘော်ခိုင်းမများမိဆွေများပေါ်ခေရရခံရမည်ဆို၍ထုတ်တဲ့ပုံပြီးပြောလို့စိတ်မရှိကြောင်းနှင့်သူတို့ကလည်းအမှန်တကယ်အကြက်ရလာသည့်ကိစ္စမျိုးဖြစ်၍အချိန်တန်ရင်အပြည့်စုံထုတ်ပြောသွားမည်ဖြစ်ကြောင်းပြောခဲ့ပါဗျ။မစ္စတာရှောင်းနာနဲ့စကားတော်လာကိုကြီးက အချမ်းမစတိုင်ချင်းချမှုခံနေရတယ်လို့ယူဆနိုင်တဲ့အရာရှိလာပါတယ်။ဆိုလိုသည်မှာတို့ရောအချောဆက်ပြောနေလေပြည်ရွေးရှိသူ၏မိစေလို့ပေါ်ကိုင်းမများကိုဖန်ဆီမိသဘောရှိနေပါတယ်။အချမ်းမစတိုင်ဤဖန်ဆီခြင်းဆိုသည်များသောအားဖြင့်အတ္တနစ်ခန္ဓာဦးစားကွဲကြရတဲ့ကများဒီမဟုတ်ပါလော။မိတို့ပဲဆိုစီသူကဲတို့စာမျိုးပေါကြာထွက်လာခြင်းကပင်မရလည်းအမင်းဖြစ်သောသုံးဖြက်ပြေလောက်ခဲ့ခြင်းဆိုသည်မှာထင်ရနေပါတယ်။နိုင်ငံခြားရေးတွေအတွေ့အကြုံအထက်လျောက်ရှိသောဝဏ္ဏမောင်လေ ဂျေဂျေနွေရောမှာတို့တို့ယူနန်သောစာမျိုးထုတ်ဖို့ကိုတဘောတူညီမှုမတင်နိုင်ငံတကာရဲ့ Greater Court of All Time အကြီးကျယ်ဟာတာဖြစ်နိုင်ပြီး၎င်းတို့လိုလူမျိုးများရဲ့အ ोच्च ချင်ကိုခံနေရသောမြန်မာပြည်သူများအပေါ်ဂရုဏာတက်လာနိုင်ဒီကိုတွတ်ချက်မိ जा မီလဲဖြစ်ပါတယ် Mr. Tanne ကိုရိုက်သူ Interview ရေသူချီးမြှင့်လို့ရတော့မြန်မာပြည်သူများအားမိတို့များကိုစားပြုတ်နိုင်ခြင်းမရှိတော့လူ young များအယူများလက်အောက်တက်စင်းနေရမှုကိုလွန်စွာစိတ်괴ဝယ်ကောင်းလာသည်ဟုပြောဆိုခဲ့ပြီးဖြစ်ပါတယ် တောစကားတွေမင်းအောင်လိုက်အဖို့ဒေါသငဲတဲ့ရောက်သွားခဲ့ပုံရပါတယ်။အီလိုရက်တီစူပါအောင်ဆုံးပြချင်မျိုးမဟုတ်ဘဲမင်းအောင်လိုက်အတွေးတော်တစ်ခုတည်းဖြစ်တာလောက်ခဲ့ပြီးဆိုဒီကထင်ရှားနေပါဗါတယ်။မင်းအောင်လိုက်ဒီတူတီတက်သွေးနှစ်ထည်ရောက်ရောမှာကအကြောက်တရားဖြင့်ထင်ရှားဆိုင်နေပြီးဖြစ်ပါတယ်။သူအဖို့လည်းရှေ့လျှောက်စိုးဝင်စရာများရှိနေတယ်။ပြည်သူ့ကောက်ွယ်တပ်ဖွဲ့ဝင်များဒီတော်လိုင်းရွဲ့ကိုကိုကူအသေးခံရန်ဝန်မလေးကြဆိုဒီကိုစကိုင်းနဲ့ကောလင်းမြွနယ်တွင်ကောလင်းတော်လိုင်းအဖို့ဝင်အမျိုးသမီးနှအူဖြစ်သည့် တော်ဆွဆွီ45နဲ့မန်နေနယ် లై 20နှစ်တော့မှာအကြံပတ်စစ်တပ်နဲ့ရင်းဆိုင်တိုးတဲ့ပြင်အတေခံဘုံခွဲတိုက်ခိုက်ခဲ့တဲ့တည်တင်ကိုလည်းကြာတိနေပြီးဖြစ်ပါတယ်ထို့သူပြင်းပြသောစစ်တပ် ਨੇ တိုက်ပွဲဝင်နေကြသည့်တော်လိုက်တပ်ဖွဲ့များကိုလည်း၎င်းနေဖြင့်မြေတိုးများအနိုင်ရရင်အကြောင်းရှိတော့ကျမတို့မကြခနာပြောနေတယ်လို့ပဲမင်းအောင်လည်းဟာဘော်ရူတိုင်းဖြင့်အနာကိုဆက်လက်စုကန်နေရပြီးသူတို့ကိုတိုးနေဖြင့်လက်ခံလို့စိတ်မရှိတော့လဲအနေနာရှိလက်ထောက်များကတော့ ကျေးစာမီနေရဖြစ်ပါရတယ်လိုင်းတဖွဲများဘက်မှပြင်းပြထန်ထန်တစ်ချက်ဆောင်တော်နိုင်ပြီဆိုလေပြိုလဲတော့ကြတော်မျိုးဖြစ်ပါရပြည်သူ့ကာကွယ်တဖွဲများဒီ၂၀၂၃တွင်တော်လိုင်းအစိုးအသက်ရာရီမန်းချက်ဖြင့်အထူးကမန်ဒိုတင်းနှံများတက်ရောက်နေပြီးလက်နက်ကိရိယာများလည်းစုဆောင်နေကြောင်းသိရပါရအမျိုးသားညညွေအဆိုးရွားမှလက်နက်အလုံးအလောက်ထောက်ပတ်နိုင်သည့်အနေထားဖြစ်လာတယ်နဲ့ PDL တပ်မှတပ်မှစတင်ထိုးစစ်ဆင်သည့်သို့တော်တဲ့တွင်မျိုးကို ပြည်သူများအားတက်ပွဲဖက်ရှူလာရတော်မူဖြစ်ပါတယ်။ယခုအခါအားလုံးသည်2023အားဂျီမန်းတဲ့အဖြစ်တတ်မှတ်ပြီးကြိုးစားနေကြ၍အမေရိကန်အကူအညီဘယ်တော့လာမလဲဟုစောင့်မျှော်နေပဲ။မိမိတို့အားလုံးမှာနိုင်ငံတော်ပုံအော်ထဲ့ဝင်လူတိုင်းကြားရတော်မူဖြစ်ပါတယ်။ယခုကဲ့သို့ရှုံမဲမဲထော့ခခကြွမနိုင်ကြည်မိနဲ့ရှုံးမြဒေါန်ရောင်ဆောင်သောလဒ်အကြောင်းကိုလည်းစာမရှင်၏ဦးတာရကရေးသားတုံးသက်ထားပါတယ်။ ပြည်သူလူထုမဲဆန္ဒပြင်းရွေးချယ်တက်ရောက်ထားသောပြည်သူ့ကိုယ်စားလှယ်များဖြင့်လက်တော်ကျန်ပါရန်နိုင်ပိုင်းအလုံးမှာစစ်တပ်ကတရားမဝင်အာဏာသိမ်းယူခဲ့တာလာမဲ2023ခုနှစ်ဖေဖော်ဝါရီလတရနေ့မှာနှစ်နေပြတော်မှာဖြစ်ပါရယ်အာဏာသိမ်းရတဲ့အကြောင်းကိုစစ်တပ်ကအကြောင်းပြရာမှာ2020ခုနှစ်ရွေးကောက်ပွဲမှာမဲမတမာမှုတွေရှိခဲ့လို့လို့ဆိုပါရယ်အကယ်၍မဲမတမာမှုရှိခဲ့ရင်အောင်ပြည်ရှင်ရမရွေးကောက်ပွဲကော်မရှင်နဲ့တာတတ်ဆိုင်ပြီးစစ်တပ်နဲ့လုံးဝတတ်ဆိုင်ခြင်းမရှိပါဘူး သောတော့ပြည်ထောင်တာကစစ်တပ်ကအာနာတဲယုံမကနိုင်ငံတော်သမ္မတကြီးအပါအဝင်နိုင်ငံခေါင်းဆောင်အများပြောက်ကိုဖမ်းဆီးထောင်ချရုံတော့မကပူပွန်ွင်းတွေပြည်သူမဲပိတ်ထားတဲ့ NLD ပါတီအမတ်တွေနဲ့ပါတီဝင်များကိုပါလိုက်လံဖမ်းဆီးနှိပ်စက်ခြင်းတွေပါအဒီကိရေကအာနာတဲမှုဟာမဲမတဘာမှုတစ်ခုလည်းမဟုတ်ပဲ NLD ပါတီအပေါ်အာဃာတကြီးမားမှုတွေပါပေါ်ဝင်လာပြီးဆိုတာစဝါလိုရပါဖြစ်ပါတယ်အဒီနောက်အာနာတဲမှုကိုဆက်ညင်တဲ့ဆန္ဒပြသူတွေကိုပြစ်ခတ်တပြတ်တာ ပါ ዚ နေဆက်တော်တွေဟာရွေးကောက်ပွဲပြန်လုပ်ပြီးတိုင်းမိယာနာပြက်အပ်မယ်ဆိုတဲ့စကားနဲ့လာလာကြီးစတင်ပြီးဒီမိုကရေစီလိုလားသူတွေကိုနှိပ်ကွပ်ဖို့သံားရှိချောင်းပေါ်လင်းလာပါတယ်။တရင်းတော်ရှင်လင်းပွဲတွေမှာမဲစေးမှာမှုမဲမတမာမှုတွေအကြောင်းတုံ့ပြန်ပြောနိုင်ပေမဲ့တစ်ဖက်မှာရုတ်သေးရွေးကောက်ပွဲကော်မရှင်ကိုခန့်ပြီးပြယာစနစ်နဲ့ရွေးကောက်ပွဲကိုမနိုင်နိုင်အောင်ကျင်းပဖို့ဒုံဆိုင်ပြင်ဆင်နေကြတာပါ။ လူတွေကမင်းအောင်လှိုင်ကိုအာနာယူလို့ဆူဆူကြပေမဲ့ထင်သလောက်မယူသေးဘူးလို့မြင်မိခဲ့ပါရဲ့။ဒါပေမဲ့လုံခဲ့တဲ့ရက်များကဖန်စီခန်ရကပြည်လဲလွတ်မြောက်လာတဲ့ Dr. Kenji Foundation ရဲ့အလားယောင်း Dr. Simengay တာဝန်ခံပြောစကားအရအာနာယူမှုဟာတန်တရားဝင်စရာကောင်းလာပါရဲ့။အာနာမသိငယ်မှာမင်းအောင်လှိုင်ဟာဒေါအောင်ဆန်းစုကြည်ထံတမတရယာတို့တောင်းခဲ့ကြ။ တော स स ်သံစုကြီးကဒုတိယသမ္မတတုံမဟောစစ်ကော်မရှင်ဥက္ကဋ္ဌရာထူးသာပေးနိုင်ကြောင်းပြောကြားကြောင်းမင်းအောင်လှိုင်ကသမ္မတရာထူးသာရရှိ၍အာဏာသိမ်းခဲ့ကြောင်းကြားသိရ၀ပါတယ်။၂၀၂၃ခုနှစ်ဇန်နဝါရီလတည့်တဲ့နေ့မှာတော့အာဏာယူမင်းအောင်လှိုင်ဟာအဆောင်အယောင်ရှုပ်စ oleh ကြီးကိုဝစ်စင်ပြီးဖွဲ့ရုံးဂုန်လူတွေပြတဲ့အခမ်းအနားကိုတက်လာ၀ပါတယ်။ဒီတော့မှသူဟာအာဏာယူရုံသာမကသမ္မတယူပါဖြစ်နေမှန်းသိရ၀ပါတယ်။ ဤသို့ဗန္နဝေ3ဘီလီယံခန့်တုံးကလူတထောင်ခန့်ကိုဖွဲ့တူးဂုံတူးတွေပေးကရွှေစလဲလွှဲရတဲ့အရေးရင်လည်မိပါတော့တယ်။၂008ဖွဲ့စည်းပုံအခြေခံဥပဒေအခန်းကအောက်ချုပ်ရေးပုံမှန်205ကခါမှာနိုင်ငံတော်တမန်တော်ကဥပဒေနဲ့အညီဂုံတူးဆောင်ပွဲနဲ့ဘွဲ့ရစိတတွေကိုချီးမြှင့်ပိုင်ဝင်ရှိတယ်လို့ယူသိမ်းပိုင်ဝင်လဲရှိပါတယ်။တိုင်းမျိုးအရေးပေါ်အခြေအနေကျင်းကြားထားပြီးယာယီတမန်တော်ဦးမြင့်စွေရှိနေချိန်မှာတမန်တော်လောက်ပိုင်ဝင်ကိုယူပြီးရွှေစလဲကြီးတကာကနဲ့ ဘာတွေသေးတဲ့ချင်းနေတာဥပရေကိုချိုးပေါရာရောက်တော့တမဒာယူမန်လူတစ်ရှင်ညာဖြစ်ရလဲရောက်လာပါတယ်။ဘွယ်ပီတဲ့အထဲမှာကပတ်ခြင်းပတ်ပြည်သူခြင်းပတ်တွေဖြစ်တဲ့ဝီရသူဝင်းကုတ်ကိုလက်တို့လဲပါပါသေးတယ်။တမဒာယူဟာဒါနဲ့တင်အာမေရပဲဇန်နဝါရီလ၄ရက်နေ့ဆင်ရတုလလည်ရည်နေ့မှာအခမ်းအနားလုပ်ပြီးဗိုလ်ရှုခံလိုက်ပါသေးတယ်။တမဒာယူ့အတွက်ပြည်သူ့ဘဏ္ဍာရေးကိုမတရားဖျုံဒီနေတာပါ။ပြည်သူလူထုကတော့ကုံစိန်ုံကြီးမြင့်မှုကြောင့်ဒုက္ခပင်လဲဝေနေချိန်မှာ သူကတော့နေမြင့်လေးအေးူရင်လေးပါပဲတမတာယူဟာရွှေစလယ်နဲ့ဘိုးရှုခိုင်ရုံနဲ့အာမေရပါပဲတမတာယူစကားပြောကုန်ကနေပြည်သူလူထုတန်မိန်ကွန်ကလည်းကြွေကျင်းပါသေးတယ်၂၀၂၃ခုနှစ်မှာရွေးကောက်ဝဲကျင်းပါမှာဖြစ်လို့ပြည်သူတွေဒီအခွင့်အရေးကမလွတ်စေဖို့ဆိုပဲပြည်သူကသူ့ရွေးကောက်ဝဲကိုဖောက်တည်သည့်ငပိရှိတယ်လို့မထင်မေအောင်လည်းဟာတနေ့တစ်ခြားသူ့ကိုယ်သူအာဏာသိမ်းထားတာကိုမေ့ပြီးရွေးကောက်ခံတမတာကြီးထင်လာတော့တခါကကြည်ဘူးတဲ့ တော်ရအောင်တော်ကြီ द द းရုပ်ရှင်ကိုတော့တွားတည်းရမြေပါရတယ်။ဒါပြင်တမတာကြီးဦးဝင်းမြင်းတမတာမဖြစ်ခင်ကဒီဘိတ်တစ်ခုမှာ एनडी အနေနဲ့အ ෝජ ွှေရဲ့အတွေ့အကြုံရှိပဲ။အစိုးရဘက်ကိုဥူဆောင်နိုင်မလားမေတော့ပြန်ပြောတဲ့စကားဖြစ်တဲ့လဒါတော့ငှက်တိုင်လှပါရဆိုတဲ့စကားကိုလည်းတည်းရမြေပါရတယ်။ငှက်ထဲမှာကြီးဟာအယောင်မဲပေမဲ့လဒါတော့မစိုးပါဘူး။ရွှေကြီးတိုင်အဲလာတယ်လို့တောင်ဆိုရိုးရှိပါတယ်။လင်းတာကတော့အပုတ်ဆက်ကြိုက်ပြီးအတေကောင်းနာတဝဲလေလေနေတတ်သူပါ။ အသေးကောင်စာပြီးကြီးထွားရှင်တန်ရသူပါ။မေအောင်လိုက်ဟာဒေါံရောင်ဆောင်ပြီးတိုင်းမြီကိုစွတ်တဲ့အုတ်ချုပ်နေပေမဲ့နေစဉ်စက်ပွဲတွေနဲ့လူတွေတက်နေရသူပါ။လူတတ်မှာသူ့ဘဝရှင်တန်ကြီးထွားမယ်လို့ခံယူထားသူပါ။နေစဉ်ကောင်းကင်ပေါ်မှာတိုက်လေရင်တွေဝဲပြီးပြည်သူကိုတက်ဖို့တွေးဆနေသူပါ။တိတူရဲ့ဂုတ်သွေးကိုစုပ်ဖို့လဲအမြဲကြံစီနေသူပဲဖြစ်ပါရဲ့။ဒါကြောင့်သူ့ကိုဒေါံရောင်ဆောင်သောလဒားလို့ခေါ်ဆိုလိုက်ပြရစေရှင်။ ဟုတ်ကဲ့ပါရှင်။တိကျနာဆင်ပြေကြရတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရစေ။ကျွန်မတို့ရဲ့ channel လေးကနိုင်ငံရင်းနဲ့ပတ်သက်တဲ့စိတ်ဝင်စားပွဲရာအကြောင်းအရာများနဲ့ဘူတူတရရပရာများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like နဲ့ subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလေးပါစီနော်။မင်းလာရှိတော်နေ့ရက်လေးကိုပိုင်းဆိုင်နိုင်ကြပါသေးရှင်။